အလုံးပဲမင်္ဂလာပါရှင်။ Entertainment Channel လေးကိုအပိတ်နာစီနေကြတဲ့ပရိသတ်များရှင်။ Live Sound ကောင်တွေကိုထုတ်လွှင့်တင်ဆက်ပေးနေတဲ့ Entertainment Channel လေးကနေဒီနေ့မှာပရိသတ်တွေနားဆင်ရမှာတော့စာရေးဆရာရဲမအောင်ရေးသားထားတဲ့တိုင်းကပါနဲ့တိုင်းမရာလို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါတယ်ရှင်။ဒီနေ့မှာပရိသတ်တွေကအပိုင်း29ကိုနားဆင်ကြတော့မှာပဲဖြစ်ပါတယ်ရှင်။ဘလို့လဲခင်ဗျာ။တခြားတော့မဟုတ်ပါဘူး။မေးလူတွေကိုမေးခေါ်ပြီးတော့မေးစီမှာပါတဲ့ဖမ်းမိန်တိုင်းမလို့ပဲဟော်ရီဝိဒံရဲတိုင်းကြီးကချက်ချင်းထွက်ခွာသွားဖို့ပဲတလိုက်တင်ကအဲ့ဒီလိုပြောလိုက်တဲ့အခါမှာဂျေတာဆန်းကတလိုက်တင်ကိုမုန်းတီးတဲ့ဟန်နဲ့ပြန်ပြီးကြည့်လိုက်ပြီးအော်ခမရကျုပ်စီမှာဖမ်းမိန်ပန်းလာတယ်ဆိုတာသိပေတကူဒီမှာရွယ်လီနေစားရဲ့ကျုပ်မှာရှိတဲ့ဖမ်းမိန်ကဘယေမင်းမြရဲ့စာကြုံတစ်ခုတည်းရတာဖျက်သိမ်းနိုင်တဲ့ဖမ်းမိန်မျိုးပြအဲ့ဒီလိုစာကြုံမျိုးကိုပြနိုင်မှာသာကျောက်ကဖမ်းမိတဲ့အတိုင်းဝိရံမြို့သားကြီးကိုအမတ်ချုပ်စီဖမ်းမဖို့ပဲနေလို့ရမယ်။အဲ့ဒီစာညွှန်းတော့မပိုင်တော့ဖမ်းဖို့ရမှာပဲ။အဲ့ဒီလိုပြောလိုက်လို့တလိုက်တင်ကမျက်မှောင်ကျုပ်သွားပြီ။ငါ့မှာပါတဲ့အာနာကတော့ငါ့ရဲ့ပြောစကားပဲရှိတယ်ကွာ။ငါလုတ်ချင်တာတော့မိရမြို့သားကြီးကိုထားခဲ့ပြီးအမတ်ချုပ်စီကိုပြန်ပြီးတော့မြို့သားကြီးကိုမဖမ်းခင်တာကရွာလီနယ်စားတားမြစ်လို့ပါလို့ပြောပြလိုက်။ငါကုလို့တားစီအောင်ဘယေမင်းမြတ်ကသဘောတူညီရဲ့ပေးမယ်ဆိုတာငါဂတိပေးလိုက်ပါတယ်မင်းယုံပါတလိုက်တင်ခအရိစကားကိုပြောပြီးတော့ဂျီတာဆန်းကိုအနိုင်မကင်နိုင်တော့ဘူးလို့သိလိုက်တယ်တကယ်မှလည်းဂျီတာဆန်းကခေါင်းကိုခါရမ်းလျက်အော်ဘယေမင်းမြတ်ကအတီးပြုတ်ပေးမယ်လားဗျာဒါဖြင့်ခမည်းစီမှာစာကျွန်တော်မပါခဲ့ဘူးပေါ့ဟုတ်စားဒီလိုဆိုရင်တော့ကျုပ်ဘယ်နည်းနဲ့မှကျုပ်မှာပါတဲ့အမိန့်တိုင်းမလောက်ပဲမနေနိုင်ဘူးဗျာအမိန့်စာမှာပါတာကကျုပ်ကဝိရံမျိုးစာဖမ်းပြီးတော့ပို့ရမယ်ဆိုတဲ့တောင်းနဲ့အဲဒီတောင်းကိုကျုပ်ကဘယ်လိုလုပ်ပြီးမလုပ်လို့ရမလဲမလုပ်ရင်အာနာဖီဇန်ရာကြမှာပေါ့ခမရလည်းနေစားတယောက်ပဲစေလဲစဉ်းစားကြည့်အောင်ပါပေါ့ဒလိုင်းတင်ကိုခက်နေနေတင်းနေပြန်ပြောလိုက်တော့တယ်အဲဒီစကားကဒလိုင်းတင်အတွက်ပြန်ပြောစရာမရှိတဲ့စကားဖြစ်တယ်ဒါပေမဲ့ဒလိုင်းတင်ကနောက်ဆုံးနိုင်ခွက်ကိုကိုင်းမို့ဆုံးဖြတ်လိုက်ပြီးကဲခဏလောက်လာစမ်းပါတို့နှစ်ယောက်တည်းစကားနည်းနည်းလောက်ပြောရအောင်အဲဒီလိုပြောလိုက်ပြီးလူများနဲ့အနှဲငယ်လဲနေနေရစီကိုရှောက်သွားပြီလို့ဂျီတာဆန်းကခဏများဆိုင်းနေပြီးမှသူဆက်ဆက်အမှုရနဲ့နောက်ကလိုက်သွားတယ်။ဒလိုင်းတင်ကတခြားလူတွေမကြားနိုင်တဲ့နေရာကိုရောက်မှရက်လိုက်ပြီးတော့ကဲတို့စကားပြောရအောင်ဂျီတာဆန်းကြီးစကားစားလိုက်ပြီးအရေးမဆိုင်တဲ့အမှုရကရန်လူရက်အမှုရကိုပြောင်းလဲဘယေမင်းမြတ်တက်ပင်မျိုးရောက်လာတယ်ဟာငါဘလို့ဆိုတာမင်းသိရတာနဲ့အခုလိုတစ္ဆပောက်လိုမျိုးလုပ်ရတာအံ့မာရဲ့ကွာအဲဒီလိုပြောလိုက်လို့ချီတာဆန်းကလက်တီတွေကိုကြစ်ကြစ်ပါအောင်ဆုပ်လို့တင်းမာရမျက်နှာနဲ့ပဲခမရစကားပြောတာတိပြောပါဗျကိုကိုကိုလည်းထိမ့်သိမ့်ပါအောင်နှုတ်လန်ထိုးလိုက်တယ်တလန်တင်းကတီတီကြီးကြည့်ရင်ပဲမင်းဘာတွေလုပ်ခဲ့တယ်အခုဘာတွေလုပ်နေတယ်ဆိုတာငါကောင်းကောင်းသိပါရဲ့ကွာအမေမင်းကဒရိုးကိုကိုင်လို့မေယာငါနဲ့ဓာချင်းဆိုင်နိုင်တဲ့လူမို့လားကိုယောကရမလောက်ချင်စမ်းပါနဲ့ဟိုမှာငါ့ရဲ့လူတွေမြင်ရလားဒလိုင်တင်ကပြောလိုက်လို့ဓာထုံမဲ့ပြင်းတဲ့ချီတာဆန်းကငြိမ့်သွားတယ်ဒလိုင်တင်ကကဲပါကွာငါရှည်ရှည်ဝဲဝဲပြောမနေတော့ပါဘူးငါပြောချင်တာတော့မေယာတော်တော်ဆက်ရတဲ့လူပဲကွာဝိရမျိုးသားရဲ့တည်င်းတွေကိုမင်းကိုယ်တိုင်ပေးခဲ့တာဟုတ်ပါပဲအင်မတန်ဆက်ရရရောက်နေတယ်ပြီးတော့တခါမျိုးသားကြီးကိုဖမ်းရအောင်မင်းကိုယ်တိုင်လာသေးတယ်တကယ်ဆိုရင်မြို့ဆိုင်နဲ့ငါနဲ့ဘလို့အဆက်ဆက်ရှိရဆိုတာမင်းသိရပဲမဟုတ်လားဟုတ်တာပေါ့ဟုတ်တာပေါ့မြို့ဆိုင်ခမရနဲ့မြို့ဆိုင်နဲ့ဘလို့အဆက်ဆက်ရှိရဆိုတာတောက်သိရပေါ့ဂျီတာဆန်းကလျက်ကြောကြောပြောလိုက်လို့ဒလိုက်တင်ကပါးကိုမရိုက်မိအောင်သူကိုယ်သူမနဲ့ထိလိုက်ရပြီးမင်းအခုလိုလှုပ်တာတွေကငါ့ကိုစော်ကားရရောက်တဲ့အပြင်ကို့တယ်တွင်ကိုတူးနေတာလို့မစင်းစားမိဘူးလားကွာအဲဒီလိုမေးလိုက်လို့ဂျီတာဆန်းကနှာခမ်းတွေတုံသွားပြီးဒီလိုလည်းမဟုတ်သေးပါဘူးရှင်းပြဖို့စူးစမ်းရင်ရှင်းမပြနိုင်ပဲဖြစ်နေတယ်။အဲဒီအခါဒလိုက်တင်းကလေတန်ကိုလျှော့လို့တကယ်လို့သာငါကမရင်မင်းမျက်စီမှာမင်းအကြောင်းတွေကိုပြောလိုက်မယ်ဆိုရင်တော့မင်းမတရားရတဲ့ပစ္စည်းတွေကိုမင်းမခံစားစေဘူးမကဘူး။အမျိုးမျိုးညှိမှန်းနှိမ့်ဆက်ခံရပြီးမှအသက်ခံရမယ်ဆိုတာမင်းမသိဘူးလားကွ။မင်းကအလျင်တော့ကမရင်မင်းမျက်ရဲ့တစ္ဆာတွေကိုချိုးပေါက်ခဲ့တယ်။ပြီးတော့မှတပုံအရေးတော်ပုံတက်သားတွေကိုတစ္ဆာဖျောက်နေပြန်ပြီကွာ။မင်းကဘယ်ဘက်ကမှတစ္ဆာမရှိရလူပေါ့။အဲ့ဒီအကြောင်းတွေများဘယေမင်းမြတ်တည်သွားခဲ့ရင်မင်းမလွတ်လန့်ရှိပါအောင်မလားအဲ့ဒီလိုပြောလိုက်လို့ဂျီတာဆန်းကသူ့ကိုယ်သူဘာပြောလို့ပြောရမှန်းမသိတဲ့ပုံစံနဲ့
ที่แกสาวเร็วเขมย่ากะไปยืมเมียกูเต็งช้ำเลยล่ะไม่เพี้ยนไหนมาอูเขมย่าลูเตียวเหยียดแต่กูเตียวแล้วก็นี่ลูกแม่ลูสามเข้าเปล่าอะไรลูพี่เอาลูนี่เลยอะไรอากาศจะไล่เต็งอ่ะจีโม่ไล่ไปโอ้เต็งเลยเข้าเปล่าล่ะกว่าง่าเมียเจ้าไปยืมเมียเตียวมาพี่ลูไม่พี่เอาเหยียดมาเลยเมียเราตัวเมียเราจะเข้าอย่างเอาชาวลูนี่เลยแต่สาวลูเรียเราอเมียเข้าตาบีบีไอ้ขาซอบิยอเมม่าอเปี้ยชินี่ดาเรียวโกเน่ไม่ซายซูบิยอเล็บไปจี้เนี่ยมาล่ะดีมาจี้ดาซันเมอกูดีไก้ซามางาပြောတဲ့အတိုင်းမလုပ်ရင်เมอအเจ้าเนี่ยဘယင်မင်းမျက်စီမှာငါတရော်ဥတင်มาပဲအဲ့ဒီလိုပြောလိုက်လို့จี้ดาซန်းကမျက်နှာအပြက်ကြီးပြက်လို့ငင်းငင်းတက်တက်မရနိုင်အောင်ဖြစ်လာလေတော့တယ်တကယ်တော့တလိုက်တင်ဒီစကားတွေကိုပြောတာအနှဲငယ်မာယွင်းခဲ့ပြီဘီသူအနေနဲ့တကယ်ပြောတင်တာကจี้ดาซန်းကိုနောက်ရေးနဲ့ပတ်သက်ပြီးเจ้าแลยုံลောက်มาตาပြောဆိုဖို့ကောင်းတယ်။အဲဒီလောက်ဆိုရင်ជីတာဆန်းကတလိုက်တင်းရဲ့အလိုအတိုင်းလျော့နိုင်ပွဲရှိတယ်။အခုတော့တလိုက်တင်းကအဲဒီလိုเจ้าแลยုံမြတာမဟုတ်ជីတာဆန်းရဲ့အပြစ်အနာတွေကိုစော်ကားတဲ့စကားလုံးတွေကိုတုံးလို့ပြောဆိုမိခဲ့လို့ជីတာဆန်းကလေးကွက်ကြီးကျန်အလဲမလဲဆိုတဲ့စွန့်ရုပ်အတိုက်ခံစိတ်တွေပွားများလာခဲ့ပုံရတယ်။အဲဒါကြောင့်ပဲជីတာဆန်းကဖြစ်လို့ရဖြစ်စေဆိုတဲ့ဒေါသမျိုးနဲ့တင်းမာတဲ့လေတံကိုတုံးလျက်ခမရအကျုပ်ကိုဘာများလုပ်ပေးစေချင်တာတော့အဲဒီလိုမေးလိုက်တယ်တလိုက်တင်ကလည်းပြပြတတပြောဆိုဖို့အချိန်တန်မီးလို့ဆုံးဖြတ်လိုက်တာကြောင့်ခုနကငါပြောတဲ့အတိုင်းမြို့သားယုံမဖမ်းမဲနဲ့မိလူတွေမင်းခေါ်ပြီးတော့တက်ပင်ကိုပြန်တက်ပင်ရောက်ရင်အမတ်ချုပ်ကိုပြောပြလိုက်ဝေးရံမြို့သားကြီးအပေါ်မှာမင်းမယုံတင်ကဖိခဲ့တဲ့အကြောင်းတွေကမားရွေးနေပါတယ်ဝေးရံမြို့သားကြီးကတပုံထားတဲ့ညီတော်မင်းသားနဲ့အဆက်အဆံရှိရဲဆိုတာအခုတော့ပါတဲ့တဲ့ထောက်ထားမှမတွေ့ပါဘူးလို့အမတ်ချုပ်ကိုရှင်းပြလိုက်ပေါ့အဲဒီလိုပြောလိုက်လို့ချီတာဆန်းကအံ့အားသင့်တဲ့အမူအရာမျိုးနဲ့နားထောင်နေပြီးတော့အဆုံးမှာရည်ကျင်းတဲ့မျက်နှာမျိုးနဲ့အဲဒီလိုပြောလို့များတော့အမတ်ချုပ်ကြီးကယုံမာလိုက်မယ်အာကြီးကြီးယုံရမှာပေါ့ကွာဘာဖြစ်လို့ယုံရမလဲဆိုတော့မင်းမတွေးမိဘူးလားဝိရံမျိုးစားယူဖမ်းရင်ဝိရံပစ္စည်းစုတစ်ဝက်ကိုမေးရမယ်လေအဲ့ဒီပစ္စည်းစုကနေတာမှမဟုတ်တာဒီပစ္စည်းစုကိုလက်လွတ်ခံပြီးတော့မင်းဟာမဟုတ်တာကိုမပြောဘူးလို့အမတ်ချုပ်ကမတွေးဘူးလားမျိုးစားကြီးကတပုံနဲ့အဆက်အသွယ်ရှိရမယ်မင်းဖဲခဲ့မှာပဲလေရမြက်ပစ္စည်းစုကိုလက်လွတ်ခံပြီးတော့အခုလိုပြောတာကတကယ်ပဲဝိရံမျိုးစားကြီးကအပြစ်ကင်းလို့နေပါပဲလို့အမတ်ချုပ်ကစဉ်းစားမှာပေါ့ကွအဲ့ဒီလိုမယုံပဲရောနေမာတယ်လားခမရပြောနေတာတွေကဘလို့များယုံနိုင်စရာရှိတယ်လဲဗျာရှိရပေါ့ငါမေးပါဦးမယ်မျိုးစားစီမှာတပုံနဲ့အဆက်အသွယ်ရှိပါတယ်လို့ပြနိုင်တဲ့စာရွက်စာရမ်းမျိုးတွေမင်းမတွေ့ရအောင်မဟုတ်လားဒလိုက်တင်ကမေးလိုက်လို့ချီတာဆန်းကဟုတ်ပါတယ်ဒါပေမဲ့ကျုပ်ချီတာဆန်းကသူနဲ့မျိုးစားကြီးတို့တပုံကိစ္စမှာအတူတူပါဝင်ခဲ့ကြတာကိုလွတ်ခနဲ့ပြောတော့မယ်ပြုပြီးမှရန်လိုက်တာဖြစ်တယ်ဒီစကားမျိုးကသူ့လည်းပင်ကကျိုးကွင်းပတ်တဲ့စကားမျိုးသာဖြစ်တော့ချီတာဆန်းကောင်းကောင်းသိပေတယ်အဲ့ဒီအကဒလိုက်တင်ကပြုံးလို့အဲ့လိုတက်တဲ့ကံထောက်ထားမှမတွေ့ရတဲ့ကမြို့သားမျိုးဖုံးဖို့မလိုတော့ဘူးပေါ့ကွာဒီတစ်ချက်တန်းတဲ့ရင်အမတ်ချုပ်ယုံကြည်အောင်မင်းပြောဖို့အစင်ချောနေပါပြီတလိုက်တည်းရဲ့ဇကအစုံမှာချီတာဆန်းကအလွန်စိတ်တိုးတဲ့အသွင်မျိုးဆောက်လာပြန်လျက်ဒီမားပြရွယ်လေးနေစားရဲ့ခမရပြောနေရတွေကအလကအချင်းဖြုံးနေရတွေပါပဲခမရနဲ့ဝိရံမျိုးသားစိတ်တန်းကြဖြောင်းလို့ကျုပ်ကတောင်းအဖီဇန်တို့ဖြစ်ခံရမလားအဲ့လိုဆိုရင်ကျုပ်အဖြစ်နဲ့ခင်ရမှာပေါ့ဗျ။ကျုပ်အရင်လောက်ညံ့နေချင်းတော့ခမရအမားကြီးမားနေပြီဗျ။ဆောက်ဆောင်အောင်အောင်ပြောလိုက်တယ်။ဒလိုက်တင်ကငါပြောတာမင်းကိုမင်းတာဝန်ဖီဆန်သူဖြစ်အောင်ပြောနေရမဟုတ်ဘူးကွ။ငါပြောနေတာကမင်းကိုမင်းမင်းကိုယ်တိုင်ကအရင်ကတည်းကအပြစ်တွေရှိနေလို့အဲ့ဒီအပြစ်တွေကိုဘယ်သူမှမသိအောင်အပြစ်လည်းအပေးမခံရအောင်အေးအေးဆေးဆေးဖြစ်သွားစေချင်လို့ပြောနေတာ။အဲ့ဒီအကကြီးတာဆန်းကထောက်ကနေဖြစ်သွားပြီနောက်ကိုတလန်းဆုပ်လို့ခမရပြောချင်တာပြောလေဗျာအခုလဲရှိအချိန်ဒီမှာခမရလက်ထဲမှာဘယင်မေးမြရဲ့စားချင်တော့မရှိဘူးအဲ့ဒီတော့ကျုပ်ကိုထုတ်ပေးလိုက်တဲ့အမကျုံရဲ့ဖမ်းမင်းကိုခမရကဘလို့မှမတားဆီးနိုင်ဘူးအဲ့ဒီနောက်တော့သူကနှကန်းကိုမဲ့လို့လောင်ပြုံပြုံးလိုက်တယ်ကြီးတာဆန်းကတပင်မျိုးရောက်တဲ့အခါကျတော့ခမရလှုပ်ချင်တာလှုပ်ပေါ့လေဒါပေမဲ့အခုလောလောဆယ်မှာတော့ဝိရံမျိုးစားယောဖမ်းပြီးခေါ်သွားရတော့မှာပဲအလွန်ပိုင်နိုင်တဲ့လေတန်နဲ့ပြောလိုက်တယ်အဲဒီအခါဒလိုက်တင်းကဒေါသနဲ့မျိုးစားအိမ်မှာသ
တပုံနဲ့ဆက်သွယ်တယ်ဆိုရင်တက်တေကန်အထောက်ထားမှာမရှိတဲ့ဟာကဲပြောစမ်းပါဦးမိဘဘာအထောက်ထားရှိလဲအဲဒီလိုပြောလိုက်လို့တလိုက်တင်းကဒီအချက်ကိုအသေးစွဲကင်ထားပြီးချီတာဆန်းအနေနဲ့ဒီအချက်ကိုဆက်လက်ဆန့်ကျင်နိုင်မှာမဟုတ်လို့လည်းယူဆထားတယ်။ဒါပေမဲ့ချီတာဆန်းကတစွတ်ထုံးဆုံးဖြတ်ထားပြီးဖြစ်ချေပြီလို့ဘာတက်တဲ့အထောက်ထားများပြရအောင်ပါလဲဗျာ။ကျုပ်ကိုယ်တိုင်သိထားတာတွေကအင်မတန်ခိုင်လုံတဲ့တက်တဲ့အထောက်ထားတွေပေါ့။ကျုပ်သိထားသမျှကိုရုံးမှကြမ်းကြိမ်ပြီးအစ်စ်ခံပဲဗျာ။မျိုးစားရေးတပုံနဲ့အဆက်အသွယ်ရှိတာတွေကျုပ်အများကြီးသိထားတာပဲ။ဟင်းခဲလိုက်တာလူရခုံရုံးမှာမင်းစကားထက်ငါစကားကိုပိုလေးစားပြီးယုံမပေါ့ကွာမင်းတန်တရားမရှိစက်မှနဲ့ချီတာစမ်းရင်မင်းဟာဘယ်သူမှယုံကြည်တတ်တဲ့လူမဟုတ်ဘူးဆိုတာငါဖွင့်ချပြမယ်ပြီးတော့အရင်တော့ကမင်းပါတွေလှုပ်ခဲ့တယ်ဆိုတာကိုလည်းဘယင်မင်းမြတ်နားတော်ကြအောင်ငါပြောမယ်ဘယင်မင်းမြတ်ကငါအဲ့ဒီလိုပြောလိုက်မှဝိရံမြို့သားရအမှုဆက်စစ်ဆိုရင်ဒါမှမဟုတ်မင်းလှုပ်ခဲ့တဲ့အပြစ်တွေအတွက်မင်းကြိုးစက်တက်ရမှာမဟုတ်ဘူးလို့မင်းထင်နေတယ်ဆိုရင်မင်းကငါထင်ထားတာတက်ကိုအရက်ကောင်းပဲကွာချီတာဆန်းရဲ့တလိုက်တင်းကလည်းဒေါသနဲ့ပဲပြောလိုက်တယ်အဲဒီအခါချီတာဆန်းရဲ့မျက်နှာကဒေါသနဲ့နီးရဲနေရကညိုမောင်းလာပြီးမျက်မှောင်ကြီးကျုပ်လိုက်ပြီးတော့အေးလေခမရလဲခမရထင်တယ်ခမရပေါ့တက်ပြီမြို့ရောက်တဲ့အခါကျရင်ခမရပြောသူလို့လည်းဖြစ်ချင်ဖြစ်လာမှာပေါ့ဒါပေမဲ့အခုတော့မဖြစ်သေးပါဘူးမပြောပါနဲ့တော့ဗျာတက်ပြီမြို့သားလိုက်ခဲ့စမ်းပါဒီနေရာနဲ့တက်ပင်ဟာတညရဲ့ခီးပဲရှိရပါမဝေးပါဘူးချီတာဆန်းကဆူဆူရှာရှာလေးတန်းနဲ့ပြောလိုက်တယ်အဲဒီနောက်တော့ခြာကနဲ့လဲလို့ထွက်သွားတယ်ဒလိုင်တင်ကလက်သေးဆုံးအန်ချိတ်မိုံမှာတပါဘာမှမတတ်နိုင်ချီတာဆန်းကခြေကိုစောင့်နေပြီးမြင်ရထားစီကိုပြန်သွားပြီးအားလုံးအသိပြင်သွားမယ်သူလူတွေကိုအမိန်ပေးလိုက်လို့ငယ်သားတွေကမြင်းပေါ်ကိုတက်ကြတယ်အရိအကချီတာဆန်းကမြို့သားကြီးကိုမုတ်သုံးသုံးနဲ့ကြည့်လိုက်ပြန်ပြီမြို့သားကြီးရထားပေါ်တက်ပါအဲဒီလိုပြောလိုက်ပြန်တယ်အရိအခိုင်မှာတလိုက်တည်းရဲ့နောက်လိုက်တိုင်းရင်ကတိုင်းရတော့မလားဆိုတဲ့သဘောနဲ့ဆွေးပြီးကြည့်လိုက်တယ်ဒီအကြည့်ကြောင့်ပဲတလိုက်တည်းရဲ့စိတ်ထဲမှာချီတာဆန်းရဲ့လောက်ရောက်ကိုအကျန်းဖက်တားဆီးရရင်ကောင်းလိမ့်မလားလို့စဉ်းစားမိလိုက်တယ်သူကဖြည်းဖြည်းချင်းပြန်လျှောက်လာရင်အဲဒီလိုစဉ်းစားမိတာဖြစ်တယ်။အကျံဖက်တားဆီးလင်းလဲဒီနေရာမှာသွေးချောင်းစီးပေတော့မယ်။လူအသက်ပေါင်းများစွာလဲသေကျေပြက်စီးပေရောမယ်။ပြီးတော့နောက်ဆက်တွဲပြဿနာများစွာကလည်းဖြစ်လာပေမယ်။ဒီလိုက်တဲ့အဲဒီလိုစဉ်းစားမိပြီးသူ့ရေကဲကိုလမ်းကြည့်နေတဲ့တိုင်ရင်ကိုပခုံးတွန့်ပြလိုက်တယ်။တိုင်ရင်ကတလိုက်တည့်ရဆုံးပြချက်ကိုနားလည်လိုက်ပြီးတရိုးကိုစုပ်ကန်ထားတဲ့သူ့လက်ကိုအသာပြန်ချလိုက်တယ်။ဒီလိုက်တဲ့ကငိုင်နေမိတယ်။သူကမြို့သားကြီးကိုမြင်ရထားဘောကိုမတက်မီမှာတွားလို့အားပေးစကားပြောလိုက်ခြင်းနဲ့ဒါပေမဲ့ဒီကိစ္စမှာသူအရေးမလာခဲ့တာကိုအားလုံးအသိဖြစ်နေတယ်။အဲဒါကြောင့်မြို့သားကြီးကသူ့ကိုအထင်သေးလို့တွားလေပြီလားလို့ရစိန်နဲ့ရှင်လို့တွေးနေမိတယ်။သူအနေနဲ့ဝေဒံကိုမလာမီဘယင်မင်းမြတ်ထံတော်ကိုတွားလို့စာကြုံတော်မယူနိုင်ခဲ့တာကအလွန်ကံခေတာကြောင့်လို့တွေးမိတယ်။သူအနေနဲ့ဂျီတာဆန်းကိုသူစုပ်ကင်ထားတဲ့နိုင်ွက်နဲ့အနိုင်ရလိမ့်မယ်လို့ကျင်းတင်ထွက်ခဲ့မိတယ်။ဒါပေမဲ့သူတွက်ကင်ကမားခဲ့ချေပြီ။အဲ့ဒါအပြင်ချူဝေဝေရဲ့ရှေ့မှောင်မှာသူဘယ်လောက်ဩဇာအာဏာရှိတာကိုပြလိုက်မယ်လို့အားခဲလီသမျှတို့ကလည်းတဲတဲ့ရည်သွန်ဖြစ်ရချေပြီ။သူတွေးခဲ့တာကသူ့ရဲ့ဩဇာအာဏာနဲ့ခြေတာဆန်းကိုအနိုင်ယူပြီးတော့ဝေရံမျိုးစားကြီးကရောတမီးဖြစ်သူချူဝေဝေကပါကျေးဇူးတင်မျက်နှာချင်းခံရလိမ့်မယ်လို့အခုတော့လွဲချော်ခဲ့ရပြန်ပြီ။ဖားခင်ဖြစ်သူကိုဖမ်းဆီးခြင်းမခံရအောင်တာစီပေးနိုင်ခဲ့ရင်တော့သူဝေဝေကအလွန်အကျွံကျေးဇူးတင်မှာဖြစ်လို့ဒီအချက်ကိုအခွင့်အောင်းယူလို့သူ့အကြောင်းကိုအကုန်အစင်ဖွင့်အံပြောပြကြောက်မှန်ချတော့မယ်လို့စိတ်ကူးကလည်းမိခိုးငွေ့လို့ပြက်ပြဲခဲ့ရပြီ။အဲဒီလိုကြောက်မှန်ငွေ့ရတာနဲ့သူဝေဝေကသူ့အပေါ်မှာခွင့်လွန်ပြီးတော့မြင့်မြတ်တဲ့အခြေစိတ်နဲ့ရှစ်ပတ်ပြီးတော့မယ်လို့စိတ်ကူးရင်ခဲ့သမျှတို့ကလည်းအဲဒီခဏမှာပဲကောက်ယူမိလို့ငိမ့်တည်ခဲ့ရလေပြီ။ဝေဒံကိုဟန်ရေးဝါရေးအပြည့်နဲ့ပြန်လာခဲ့ရကမာနကိုအထီးခံခံရတဲ့အပြည့်။သူ့ရဲ့အဖိုးတန်တောက်ပြောင်လာတဲ့အတန်တန်သောကွန်ထရက်တို့ကသစ္စာမဲ့ချီတာဆန်းကိုမတားဆီးနိုင်ခဲ့။ရှိဝဲကောင်းလေစွာတလန်တင်ကသူ့ကိုသူအနစ်မဲ့သွားတယ်လို့ခံစားလိုက်ရတယ်။ဒါပေမဲ့သူကမြင်ရထားအနာကိုရှောက်သွားခဲ့တယ်။
အဲ့ဒီအကမြုပ်စားကြတော့ကသူ့အနာကိုလေးမြစွာတိုးကလာပြီးခပ်ပြုံမြုံမျက်နှာနဲ့ရွှေလင်းနေစားမင်းရှင်ကျမရဲ့ခင်မွန်တပုံးရဲ့ကိစ္စမှာအခုလိုဝင်ပြီးတော့ပြောဆိုပေးတာကိုကျေးဇူးတင်ပါတယ်ရှင်အဲ့ဒီလိုပြောလိုက်လို့တလိုက်တင်ကမမျော်လင့်တဲ့စကားကြောင့်အံ့အားသင့်သွားပြီးမြို့ဆိုင်ကတော့ခမမြို့ဆိုင်ရုပ်ဒုက္ခရောက်မလို့ချင်ပါနဲ့ခမစကားကိုတတိထားပြီးပြောပါလေတံကိုနှိမ့်လို့ပြောလိုက်ပြီးတဆက်ထဲမှာပဲလေတံကိုပြန်လို့မြင့်ကကျွန်တော်လူတွေမောပန်းလာကြပါတယ်ခမသူတို့ကြိရှုပြီးတော့ကျွေးမွေးကြပါအောင်သူတို့နည်းနည်းအနားရပြီးကျွန်တော်ကစက်ပင်မြို့လိုက်ပြီးတော့သွားရပါလိမ့်မယ်ဘယင်မင်းမြတ်နဲ့တွေ့ပြီးကျွန်တော်ဈာဝင်ဆောင်ရွက်ရင်အကြောင်းထုလာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ပြအဲ့ဒီလိုပြောလိုက်တယ်။တလိုက်တင်တတိပေးတဲ့ဇာတ်ကားတွေကိုလေသာနှိမ့်လို့ပြောလိုက်ပြီးမဲ့သူနဲ့မလဲမကဲမှရှိနေတဲ့ជីတာဆန်းကသူပြောလိုက်တဲ့တတိပေးဇာတ်ကားကိုကောင်းကောင်းကြားလိုက်ပုံရတယ်။သူမျက်နှာထားကအဲ့ဒီလိုကြားလိုက်ရတဲ့မျက်နှာမျိုးဖြစ်နေတယ်။မြို့ဆိုင်ကတော့တလိုက်တင်ပထမဆုံးပြောလိုက်တဲ့တတိပေးဇာတ်ကားတွေကိုအလေးမူပုံမရ။နောက်ပြောလိုက်တဲ့ဇာတ်ကားတွေအတွက်ပဲအလိုအဝတ်ခြေပုံလို့တဲ့အသွင်နဲ့ဒီရေးလိုက်မှာပဲနားကြောင်ပေါ်ရှိရင်နောက်ပြီးတော့မှပဲကျမတို့နောက်ကိုလိုက်ခဲ့ကြပေါ့အဲဒီလိုပြောလိုက်ပြန်လို့တလိုက်တင်ကအံ့အားသင့်ရပြန်ပြီခမရဘယ်လိုပဲနဲ့ခမရတို့ကလည်းမြို့ဆိုင်နဲ့အတူတူလိုက်သွားမလို့လားအဲဒီလိုမေးလိုက်မိတယ်တလိုက်တင်သာမဟုတ်ပြင်းသားပေါ်ရောက်နေတဲ့မြို့ဆိုင်ကလည်းမလိုက်ပါနဲ့ကွယ်အလကားနေရင်ပဲနေပါဦးမယ်ကြုံမပြန်လာခင်မှာရဲလိုက်ကပဲစောင့်နေတာမကောင်းဘူးလားအဲဒီလိုပြောလိုက်တယ်မျိုးစားကြီးကစနေပြည့်သူကိုတပင်မျိုးကိုခေါ်မတော်လို့တော့ကအဲဒီစကားနဲ့ထင်ရှားစွာဖော်ပြနေတယ်။တကယ်လို့မျိုးစားကြီးကမျိုးစားကတော့ရဲ့ခရီးပဲမဲဆိုတာတဲ့တလန်းလုံးနားပူလို့သွားရမှာဆိုတာကြောင့်ပြောလိုက်ခြင်းသာဖြစ်တယ်။သူကအေးအေးဆေးဆေးလိုက်သွားခြင်းနဲ့မျိုးစားကတော့ကြီးလိုက်လာလို့နားပူအောင်လုပ်နေသူပူပြီးစိတ်ပင်မဲရမယ်။အဲဒီအချိန်ကြီးတာဆန်းကမျိုးစားကြီးပြောလိုက်တယ်ကျုပ်ပြန်မလာခင်မှာဆိုတဲ့စကားကိုလောင်တဲ့သဘောနဲ့မျက်နှာကိုမှဲ့လိုက်တယ်ဂျီတာဆန်အတွက်ကန်ဆူးတာလားကန်ကောင်းတာလားမသိဂျီတာဆန်အဲ့လိုမှဲ့ရွက်လိုက်တာကိုမျိုးစားကတော်ကြီးကမြင်သွားတယ်အရေခါမျိုးစားကတော်ရဲ့တွယ်လျတဲ့မျက်နှာမှာဒေါသရောင်တက်လာပြီးဘာလဲသစ္စာပေါက်ရဲ့မျိုးစားကြီးတို့ဒီကိုပြန်မလာနိုင်တော့ဘူးလို့မင်းကအောက်မေ့နေလို့လားတမာတွေကနှက်ကောင်းတဲ့မျက်တွေတိတယ်ဟဲ့မျိုးစားကြီးပြန်ရောက်လာပြီဆိုရင်တော့မင်းကြက်ကြက်တတိထားနေပြီရောငရဲပြီကိုမင်းမသွားရခင်ငရဲကဘာနဲ့တူတယ်ဆိုတာမင်းမသိခင်နည်းနည်းပပတော့တိသွားစေရမယ်လက်ညိုတငေါငေါနဲ့ဒေါသတကြီးပြောဆိုလေတော့တယ်ချီတာဆန်းကမျက်နှာနီးမြန်းသွားပြီမဲ့သူကိုယ်သူထိမ့်တဲ့အနေနဲ့ပြုံးလိုက်ပြီမိမသားတယောက်ရဲ့စကားကကျွန်တော်စိတ်ကိုဘလို့မှမထိခိုက်စေနိုင်တော့ပါဘူးဗျာအဲဒီလိုပြောလိုက်တယ်သူ့စကားနဲ့သူ့အမူအရာကမျိုးစာကြီးကတော့ကိုပုံမူလို့ဒေါသထွက်လာစေပုံရတယ်မျိုးစားကြီးကတော့ကရှေ့ကိုခြေတလန်းတိုးလိုက်ပြီးစကားတွေမကဘူးဟဲ့လက်ပါပါမအောင်ပါဟဲ့တစ္ဆာပေါက်ရဲ့လက်ဝါတရရဲနဲ့ဖြစ်နေလို့မြင်းရသားဘော်ကမျိုးစားကြီးဟာကိုကိုကိုချိမအောင်ကွယ်သူစနီးကိုလဲလို့ဖြောင်းပြနေတယ်ဒီလောက်တောင်လူဘာဝတဲ့အကောင်မျိုးလေကျောက်ကတီးခတ်နေရမှာလားမျိုးစားကြီးကိုတောင်ရန်တွေ့တယ်လို့လဲလို့ပြောလိုက်တယ်မျိုးစားကြီးကမင်းနဲ့မှမတူမတန်ပဲကွယ်အစစ်ရှိတဲ့တဲ့ဝါဆိုရင်ရှောင်းရတယ်မဟုတ်လားသူတို့အစိတ်မျိုးနဲ့ပြန်ပြီးတော့ရံဖက်နေဖို့မတော်ပါဘူးအစိတ်ရှိတဲ့တဲ့ဝါဆိုတာအဲ့ဒီအတိုင်းမှဖြစ်နေအောင်တဘာဝတရားကြီးကဖန်ပြီးပေးခဲ့တာယွန်စရာဆိုတာသိရင်ဝေးဝေးရရှောင်းလိုက်စမ်းပါလေးလေးမှန်မှန်ပီးသားတဲ့အတန်နဲ့ပြောလိုက်လို့အဲ့ဒီစကားကိုကြားလိုက်ရတဲ့ချီတာဆန်းမျက်နှာကြီးမဲသွားတယ်အဲ့ဒါကြောင့်မျက်နှာကိုမြေရထားမောင်းသူဘက်ကိုလှည့်လို့တော့မယ်ဟဲ့လို့អော်လိုက်တယ်အရင်နောက်တော့မြေရထားတကားကိုသူကိုယ်တိုင်ပိတ်မယ်ပြုတယ်အဲ့ဒီအခိုင်မှာပဲမြို့စားကတော်ကမြင်းရထားရဲ့တကားကိုဆွဲထားလိုက်ပြီးသူ့ဘာတက်ဖို့စူးစမ်းလိုက်တယ်။ဒီနေရာမှာတော့ဂျီတာဆန်းကမြို့စားကြီးကတော်ကိုလက်စားချေဖို့အတွက်ပေါ်သွားလိုက်တော့တယ်။ခမရမလိုက်ရဘူး။ဂျီတာဆန်းကဆိုတယ်။ဘာဖြစ်လို့မလိုက်ရမှာလဲတစ္ဆပေါ့ရဲ့။တရှိုးကောင်ရဲ့။မြို့စားကြီးကတော်ကပြန်လို့អော်တယ်။ဂျီတာဆန်းကတင်းမာတဲ့လေတဲ့နဲ့ဘာဖြစ်လို့မလိုက်ရအောင်ဆိုတာကိုတို့အကြောင်းပြမနေနိုင်ဘူး။ခမရလိုက်ကိုမလိုက်ရဘူး။တကယ်ပေါ့ကိုသူ့ကိုယ်လုံးနဲ့ကွယ်လို့ပြောနေတယ်။ဒီနေရာမှာကြည့်နေလို့မကောင်းတော့လို့ဒလိုက်တင်ကခဏနေကြပါဦးလေ။ဂျာဝင်လို့ဆက်ဖက်ပြီးတဲ့အခါချီတာဆန်းကိုမင်းကမင်းရဲ့အခွင့်အရေးတွေထပ်ပို့ပြီးတော့အခွင့်အရေးယူနေရမရဘူးလား။မြို့ဆိုင်ကတော့တားတဲ့ကိစ္စအနေကျူနေပြီကွ။
မျိုးသားရဘာပြစ်မှုနဲ့မှာစည်ရင်ဆုံးပြခြင်းခံရသေးရတယ်လို့မဟုတ်ဘူးမင်းအခုလောက်ပေါ်ဟာအင်မတန်ရိုးစရာကောင်းအောင်မလုပ်ချင်ပါနဲ့ကွာပြောပြောဆိုဆိုသူ့ပခုံးကိုဆွဲလို့ဘေးကိုဖယ်လိုက်ပြီးမြင်းလက်တကားကိုမျိုးသားအိတ်ကတော့အသင့်တက်စေနိုင်မှုဖွင့်ပြီးပေးလိုက်တယ်မျိုးသားအိတ်ကတော့ကတလိုက်တင်းကိုစဲစုတင်ဟန်နဲ့ပြုံးပြလိုက်ပြီးတော့မြင်းရထားပေါ်ကိုတက်လိုက်တယ်စီတာစင်းက
lại đây anh nào cô thua đã chỉ rõ trên cả lại Harry ở khay trà mà chỉ đã xem ngả trở lại đây này cho thế xem bài nào không cho mẹ bà má xin này bài này trở lại đây ngả chỉ đã xem xem không mà cô số gì này mà biết rồi đấy rồi tôi ở nơi mẹ tê ra đấy anh lâu cô mà lâu trên này tôi biết đã chọn biết đấy Harry nào đó trở lại đây ngả chỉ đã xem ngủ say say như chỉ lại bị mấy à mà trên nó buồn này tôi đấy tới đi chào lấy Harry lo biểu lại bị mà sao cả mấy này ngả chắc bị nhiều mà sống ra nhau mới hợp biểu biểu nếu dài cái đó chắc bị đói đấy mình nhớ cha đang gào bay bay lại đấy Harry nào đó chỉ để lên sông nuôi lại đấy Harry ở khay mà về trở lại đây anh nào nào cả lâu xa một chút khu phía đó đấy trở lại đây lấy gì lại đây khay mà chú vui vui cô chơi lại rồi chú vui vui cả ở cô chơi thì ở bên mẹ ở bên alo xây thả khay mà để mấy cái triệu này đi nhảy nhảy đi đấy tại vì mẹ cô chơi mà từ mà ở trại park game phía tù này thì cái đang khoe khoang ở mẹ chơi ngồi say ở là game bên phía đấy ở là ở bên mấy game phía tù cả là trại bên nhiều cô lại toa chơi ông ấy từ mà anh này nhớ là chơi mà được cô đấy nhiều người cho chơi như ở mà phía đấy ở là trong chú vui vui cả sẽ lên lưu hàng sau này rồi mới chơi đó trở lại đây ngà bé mẹ cô sau bên lại trại khay mà về chú vui vui cả mình nhận ra anh ấy có biết là bây giờ bây giờ mà chơi đấy thì cái gì cô sẽ phải lại bị cảm ơn rồi ấy sau này trẻ trẻ này có lại bị ngủ xa lên rồi đấy lo cả mà em yêu cao ta mà làm nhà cha bây giờ chỉ mình ở trại cây sa miêu đâu cả em chỉ còn này ở đây đi cả từ đó ba sẽ gặp nhau nào cô chào miêu luôn nào chào chị từ đó ba sẽ có một tí về phải lo phát triển sau này cây sa miêu về phía đấy à cô lẽ chú vui vui thế nào bù xuôi đâu khai giảng lộ ngồi yêu nơi đây miền quê miêu cả lẽ em yêu cao ta mà làm nhà chỉ nơi ở trại miền quê miêu không lộ trở lại đây ngả cho baby khắc khoa qua cổ sau kề cho bên mẹ chú vui vui ngồi yêu nơi đây tên ngả từ nay lâu nào cô thiên nhiên này từ lâu cha này ở đây chỉ đa sáng của anh ngả ở miền quê ngồi cha xe phía xe chỉ hàng một chút chú vui vui ngồi yêu nơi xe má mẹ từ gặp nhà thờ của anh mau khai nổi Harry ở đây mà chú vui vui cả nhà thờ bên bao cô trôi lũ thao xe phía đây nhà thờ mau từ gặp Harry ở trên nhà thờ của mau trôi bộ khen đi bông nhà đấy thà vì mẹ chỉ là sẽ ngả nào được trên thân mẹ lụ ngầu lại trẻ khám mà rồi tự trọng của tự thi nhà thờ bông này nhà sẽ chú ý cô cái lại bia nào trang bút tẩm bia lại trẻ Harry đó nhà nhà thờ bên nữa sát trên lô lên bia nhà thờ thoát ly rồi đấy ở xa xa nhà nhà mà tự thi uri nhà này đi vào tâm ý cái mẹ rồi luôn to rồi mẹ nhà thờ bỏ cả miêu sa gì cả tâm ý phía từ cô nấu sẽ lại trẻ chú vui vui cả miếng thịt thoát đạn chảo trôi cổ thả để bơi vào bằng cổ lưỡi lại bì miếng thịt ấy ăn xong chảo từ cổ từ mồm này mẹ nấu bia lấy ra đào rồng lúa chay đó đấy Harry đó trở lại trên ngã lấy miếng gió phèn lúa bơi lại đấy Harry ở trên cái trận mà chú vui vui cả ở lúa mẹ bơi xuôi đó cả yêu nề xả ra phía đạn chảo từ cổ bơi từ cả sĩ chủ bơi thả lại chảo cổ từ trên mặt thả mi thế đấy từ mà cả miếng thịt thoát đạn ya cổ nghe lúa chín nề xả đấy khi nào già rồi mà, từ mà mấy mì lẩu cha nên mì được cả, xua lên nè sa, trở lại trên phía trong tì đoạt đấy. Từ mà bán phía trả ra cả, trở lại trên cả trời mù mệt đấy thứ. Từ mà cô lão đệ sa trên này bố bán cái thứ. Từ mà cô nè mẹ lên này lão biểu chỉ khi ao lâu cái thứ. Em yêu cao ta mày nó bé khá mà, lên lên mà hỗ trợ nè chỉ bà mẹ khi mà mẹ lẩu lên lên cái đấy thứ. Lão đệ cô lô chơi lô, mất chỉ phải nè chỉ hàng sáng cái thứ. Ari lô lưu miêu cả, tu ma cô bơi bài thả lô, tu ma cô lại ngả lệ. Ari lô nhà sinh nguyên em mà mấy mì lô nên mì ra cô tì lại trả nợ đẹp dài này. Chú vui vui cả được cô luôn, trông gì đó đấy. Ari nào đó thật chứ mẹ, trong trên tòa biển bì, tu cô cô yếu trở lại đây. Ari bì rò trở lại đây ngô, nhà sau lưu trọng một chi rò bè, bì trở tòa bì rò, xe ra yên lì gà trở đuổi bò cô, lì miên xoa bì trở tòa rò đấy. Trở lại đây ngà, bình tệ mơ cô trở lại đây.
အရင်နောက်တော့သူ့ရဲ့နောက်လိုက်တွေကိုမြင်းတွေဘောကဆင်းပြီးနားကြဖို့အမိန်ပေးလိုက်လိုတော့တယ်နောက်ဆုံးမှာဝိဒံမိသားစုရဲ့လက်ဆွဲတော်အစီကံကြီးပေါ့ချင်ကတလိုက်တင်ဆောင်နေရာကိုရောက်ရှိလာပြီးတော့မြို့သားရဲ့သမီးလေးကအတွေ့ခံမှာတော့မဲတယ်အဲလိုပြောလိုက်တယ်တလိုက်တင်ကစောစောပိုင်းကနှစ်ကြိမ်တိုင်အောင်ပဲသူအနေနဲ့ဒီရဲကြီးကထွက်ခွာမသားမီချူဝေဝေကိုတွေ့လို့လို့ခွင့်တောင်းခဲ့တယ်ဒါပေမဲ့ချူဝေဝေကတွေ့ခွင့်မပေးခဲ့ဒီတက်တရအကြိမ်တော့တလိုက်တင်ကပေါ့ချင်ကိုဆေးလို့လို့သူအနေနဲ့ချူဝေဝေနဲ့မတွေ့ရမချင်းဝိဒံရဲတပ်ကြီးကထွက်ခွာလိမ့်မှာမဟုတ်လို့အပြောခိုင်းလိုက်တယ်။တောင်းပန်လို့မရတဲ့ချူဝေဝေကအဲ့ဒီလိုချင်းကြောက်လိုက်တဲ့အခါအတွေ့ခံမှာတော့မဲလို့စကားပြန်လိုက်ခြင်းဖြစ်နေတယ်။ဒလိုင်တင်ကကမောင်မောင်ဖြစ်နေတဲ့ဇင်းချံမှာခောက်တုတ်ခောက်ပြန်ရှောက်လို့စောင့်ဆိုင်းနေလေရာလာပြောတဲ့ပေါ့ကျွင်ရဲ့နောက်ကိုလိုက်ခတ်ပြီးချူဝေဝေရှိနေတဲ့အခန်းထဲကိုရောက်ခဲ့ရတယ်။အဲ့ဒီအခန်းရဲရိုက်ရှိကွက်လာနဲ့ချောင်းကိုအပေါ်စည်းကမြင်ရတဲ့အခန်းဖြစ်တယ်။သူဝေဝေကအခန်းရဲ့တစ်ဖက်မှာရှိတဲ့ဗရင်းပေါက်နားမှာမတ်တက်ရလိုနေတယ်။ဗရင်းပေါက်ကဖွင့်ပြီးတော့ထားတာကြောင့်စောင်းဝင်စားပြုတ်နေပြီဖြစ်တဲ့ဝိရဟန်နဲ့ရဲ့ရှုခင်းတစ်စိတ်တစ်ပိုင်းကိုလမ်းပြီးတော့မြည်နေရတယ်။တလိုင်တင်ကအခန်းအလဲကောင်ကိုရောက်အောင်ရှောက်လာခဲ့တယ်။အဲ့ဒီနောက်တော့ရလိုက်ပြီးသူ့ဘက်ကိုသူဝေဝေလက်လာမှာကိုစောင့်လို့နေလိုက်လေတယ်။တလိုက်တင်ကတတိကြောင်တဲ့သူမဟုတ်လောကဘဟုတုတလည်းများစွာပြည့်ပြည့်စုံသူလည်းဖြစ်တယ်ပြည်နယ်အမျိုးမျိုးကိုလည်းရောက်ရှိခဲ့ပြီးအတွေ့အကြုံများလည်းများခဲ့ပြီးသူ့ရဲ့မိဘမျိုးရိုးအစဉ်ဆက်ကတတိကောင်းသူအဖြစ်သူ့ကိုမွေးမြူလို့လာခဲ့ကြတာဖြစ်တယ်တလိုက်တင်ရဲ့တသက်နဲ့တကူမှာတစ်ချိန်တည်းသာကြောက်စိတ်ဝင်ခဲ့ဘူးတယ်အဲ့ဒီအချိန်ကတော့နေပြည်တော်နန်းတော်ကြီးကိုပထမဆုံးအချိန်အခစားဝင်ရောက်ရောက်ခဲ့စဉ်ကဖြစ်တယ်ဒါပေမဲ့ရဲ့အနေငယ်အတွင်းမှာပဲဒလိုင်တင်ကနန်းတွင်သားဖြစ်သွားပြီးနန်းတော်ရဲ့အရှိန်အဝါတို့ကိုလုံးဝကြောက်ရွံ့ခြင်းမရှိတော့အခုလဲဒလိုင်တင်ကနန်းတော်ကြီးကိုပထမဆုံးအချိန်အခစားဝင်ရောက်ခဲ့ခြင်းကလို့ရင်ခုန်လျက်ရှိတယ်။သူကဒီအခန်းထဲကိုရောက်ပြီးအသက်20မြောက်တောင်မပြည့်တတ်သေးတဲ့သူဝေဝေရဲ့အနာကိုကတ်ခဲ့မိတဲ့အခါမှာကြောက်ရွံ့လို့နေမိပြန်တယ်။နေပေါင်းများစွာကပြောင်းလဲခဲ့ပြီဖြစ်တဲ့ကြောက်စိတ်တို့ကသူ့ကိုယ်ရဲကိုစိတ်ဝင်လာကြပြန်ပြီဖြစ်တယ်။အဲဒါကြောင့်ဒလိုက်တင်ကမပီမတဖြစ်လို့လာရပြီးအနာမှာရှိတဲ့စပွဲကိုလက်ထောက်လိုက်မိတယ်။လက်ထဲမှာကင်ထားတဲ့အုတ်ထုပ်ကိုလည်းအတိတ်ပဲမရှိပဲပုတ်တက်နေမိတယ်။ရှင်ကလည်းတဒိမ့်နှိမ့်ခုန်နေပြန်တယ်။ဒလိုက်တင်ကဂျူဝေဝေကိုတိတ်တခိုးလေးကြည့်နေတယ်။ဂျူဝေဝေကသူ့ကိုကြောပေးလို့ထားဆဲပဲဖြစ်တယ်။အဲဒီအတွက်ဒလိုက်တင်ကသူမသက်မသာဖြစ်နေပုံကိုချူဝေဝေမမြင်သေးလို့ဖြေတွေးတွေးမိပြန်တယ်။အခန်းထဲမှာတော့တိတ်ဆိတ်ငြိမ်သက်လွန်းလာတယ်။အဲဒီလိုတိတ်ဆိတ်ငြိမ်သက်လို့နေတာကိုမခံမရနိုင်စရာကောင်းလွန်းလာတယ်။ဒလိုက်တင်ပြီးမခံနိုင်တော့ချင်းမိန်းကလေးရဲ့ဒီလိုအတန်ပြုတ်လိုက်မိတယ်။ဒလိုက်တင်ကအဲဒီခဏမှာပဲသူ့အတန်ကိုသူပြန်ကြားရတာကြောင့်အာပြန်တက်လာတယ်လို့ခံစားရတယ်။ကြောက်ရွံ့စိတ်တို့လည်းလျော့ပါလို့သွားတယ်။သူ့အသက်ကသူ့ရဲ့ယုံကြည်စိတ်ကိုတပံပြန်လဲရရှိလာပြန်တယ်။ဂျူဝေဝေကသူ့ကိုပြန်လဲမကြည့်ပဲ။ရှင်အင်မတန်ပြောချင်နေတဲ့ဆိုတဲ့စကားကတကယ်ဘယ်အရေးကြီးတဲ့စကားဖြစ်ပါစေ။ခမမန်အသက်နဲ့တုံ့ပြန်လိုက်တယ်။သူ့စကားနဲ့အသက်အနေချားကဒလိုက်တဲ့အတွက်ဘာမှမျောလင့်စရာမရှိ။ဒါပေမဲ့ဒီအချိန်မှာဒလိုက်တင်ကစိတ်အားချက်လို့လာပြီဖြစ်လို့စိတ်ပြက်စရာကြားလိုက်ရပေမဲ့လေဒလိုက်တင်ကစိတ်မပြက်မီဒလိုက်တင်ကပရင်းပေါက်ကပေါင်ကွက်လို့ထားပေးတဲ့သူဝေဝေကိုငေးကြည့်နေမိတယ်သူဝေဝေရဲ့ကိုဟန်ကအလွန်ဖြောင့်ဆင်းလို့တွေ့လျတယ်ဒါပေမဲ့အလွန်နူးညံ့သိမ့်မွေ့ပုံကိုလည်းပေါ်ပြနေတဲ့ကိုဟန်မျိုးဖြစ်တယ်သူဝေဝေကအယရှင်းမြင့်တဲ့သူမဟုတ်ဒါပေမဲ့ခြေတန်ရှည်လို့သွယ်လာခြင်းတို့နဲ့ဖွဲ့စည်းချသူဖြစ်တယ်။သူမကအမျိုးကောင်းသမီးပြီးပြီးလာပါတဲ့ဦးကောင်းကလေးကိုခတ်မှတ်မှထောင်ထားတတ်တာကြောင့်အယအမောင်ကောင်းသူတူးလို့ထင်မှတ်ဖွယ်ရာဖြစ်နေတယ်။ဘလို့ပဲဖြစ်ဖြစ်တလိုင်တည့်ရဲ့အမြင်မှာတော့ချူဝေဝေကိုလုံမငယ်လေးတယောက်ဖြစ်နေပဲမြင်လို့နေတယ်။သူမကကြောက်စရာမကောင်းပေမဲ့အလိုစိတ်ဓာတ်ခိုင်မာတဲ့လုံမပြုံလေးတူးပါပဲဖြစ်တယ်။နူညံ့သိမ်မွေ့မှုနဲ့ပျော်မြင့်တည်တံ့ခြင်းကိုဖွဲ့ရှက်ပေါင်းစည်းနေတဲ့မိမဲ့ပြုံတူဦးပဲဖြစ်တယ်။သူအနေနဲ့အမှန်ပဲချူဝေဝေကိုကြီးစွာတဲ့မြတ်တာနဲ့ချစ်ပါတယ်။ဒါပေမဲ့
သူဒီလောက်ချစ်ရတဲ့ချူဝေဝေကအခုအခါတော့အလုံးတရာမှဆိတ်ဆင်းရဲလို့နေရကြပြီ။သူမရဲ့ဖခင်ကြီးကဖဲစီသွားခြင်းခံရပြီးရှေ့အဖို့မှလည်းမျောလင့်ချက်ကင်းမဲ့နေပြန်သေးတယ်။အဲဒါအပြင်လဲချူဝေဝေကချစ်သူရဲ့လင်းလျက်ခြင်းကိုအမျိုးမျိုးခံရလို့ဆိတ်ဆင်းရဲလို့နေရပြန်ခြင်းသေးတယ်။အဲဒီလိုဆိတ်ဆင်းရဲမှုတွေမှာဖဲစီခြင်းရဲမှုကပူရာကိုတော့တိနိုင်မှုခက်ခဲတယ်။ဒါမှမဟုတ်အဲ့ဒီစိတ်စည်ရမှုတွေကတလုံးနဲ့စုဖွဲ့ပြီးသူမကိုကြီးမားစွာနှိမ့်ဆက်နေတာလည်းဖြစ်နိုင်တယ်။သူစိတ်ချမ်းသာအောင်ယူရနှစ်သိမ့်လိုပါပြီးတော့သူမရဲ့တန့်ရှင်းစင်ကြမှုနူးညံ့သိမ့်မွေးမှုတို့ကိုမထိခိုက်စေလိုပါ။သူမကိုနူးညံ့ညင်သာစွာထွေးပွေ့လျက်ပူဆွေးသောကမှန်သမျှကိုအလုံးစုံလွှဲပြောင်းယူလိုက်လိုပါတယ်။သူဝေဝေရဲ့အေးဆက်ဆက်လေးတဲ့နဲ့ပြောလိုက်တဲ့စကားတွေကိုကြားလိုက်ရတဲ့အခါတော့ဒလိုက်တင်းကစိတ်ပြက်တယ်လို့ခံစားလိုက်ရပြန်တယ်။တာမန်လူတယောက်ဆိုရင်တော့သူဝေဝေရဲ့ရှေ့မှာဒူးထောက်လို့တောင်းမှန်လိမ့်မှာတင်တယ်။ဒလိုက်တင်းကတော့အဲ့ဒီစိတ်မျိုးကိုအချိန်မီပဲထိန်းချုပ်လိုက်နိုင်တယ်။အဲ့ဒီအချိန်မျိုးမှာသူ့အနေနဲ့ဒူးထောက်တောင်းမှန်ခြင်းဖြစ်လဲဘလို့မှအကျိုးထူးမလာနိုင်လို့တွက်ဆမိလိုက်တဲ့စိတ်ကတားဆီးလက်ခြင်းပဲဖြစ်တယ်။ကိုအတွင်းနဲ့ကိုခဏကြာမြတိတ်ဆိတ်နေကြပြန်တယ်။အဲဒီနောက်တော့ကျုပ်ပြောမယ့်စကားကအင်မတန်အရေးကြီးပါတယ်။တလိုက်တင်ကတည်ကြည်တဲ့အတန်းနဲ့ပြောလိုက်တယ်။အဲဒီအခါဖြူပွေးတဲ့လေတိုင်းလေးငဲ့ပြီးတော့ချူဝေဝေကတလိုက်တင်ဘက်ကိုလက်ကြည့်လိုက်တယ်။အဲဒီအခါမှာသူမရဲ့ကောင်းမွန်ကဆန်နယ်ဂရေးတွေကနေရာရွေ့လို့သွားကြတယ်။ချူဝေဝေကနာရန်ကလေးမော့မော်နဲ့နှခင်းကိုမသိမသားရွှဲ့လို့ပြောစရာရှိမမြန်ပြောပါစိမ်မရှိရတဲ့နဲ့ပြောလိုက်တယ်။အဲ့ဒီအခါတလိုက်တင်ကကျုပ်မင်းကိုချစ်တယ်ချူဝေဝေ။လေးမြစွာပြောလိုက်တယ်။အဲ့ဒီအခါရွေ့ရှားလိုက်တဲ့ခြေသံကိုကြားလိုက်ရပြီးတဲ့နောက်ချူဝေဝေကတလိုက်တင်ဘက်ကိုလုံးလုံးကြီးလှဲ့လိုက်တယ်။သူမရဲ့ပားပြင်တစ်ဖက်ကနေရဲလို့နေတယ်။နှခင်းလေးတွေကလည်းဒေါသအချိန်နဲ့တုံကြီးလို့နေကြပြီ။ချူဝေဝေကနှခင်းကိုတစ်ချက်ကိုက်လိုက်ပြီးရှင်ပြောကြရှိရတော့ပြောပါရှင်ပြောပြီးရင်သွားပါတော့အတန်မာမာနဲ့ပြောလိုက်တယ်အဲဒီတော့ဒလိုက်တင်းကပြုံးလို့ကျုပ်ပြောပြီးပါပြီကောမိန်းကလေးရဲ့အဲဒီလိုပြောလိုက်လို့ဟင်းသူဝေဝေကနှီးတွားတဲ့မျိုးပြုတ်လိုက်တယ်အဲဒီနောက်တော့ဒေါသကြောင့်တလက်လက်တောက်ပလာတဲ့မျက်လုံးတွေနဲ့ဒလိုက်တင်းကိုစူးစူးရဲရဲကြည့်လိုက်တယ်အမြဲတစေတိမ်မွေ့လို့နေတတ်တယ်သူမရဲ့မျက်နှာကလေးမှာအဲ့ဒီလိုဒေါသအရင်ရံကိုထင်ရှားစွာတွေ့ရတာကဝမ်းနည်းစရာကောင်းလာတော့တယ်။သူမကအဲ့ဒီဒေါသကိုထိမ့်ချုပ်ထားလို့ဟန်လဲမရှိ။ရှင်ဇွတ်တင်တွေ့ကြည်လာကြည်ရဲ့ဆိုတာတွေကလက်ဆက်သက်တော့နောက်ဆုံးအနေနဲ့စော်ကားတဲ့စကားကိုပြောချင်လို့ကိုအကာအကွယ်ကင်းမဲ့နေတဲ့မိန်းကလေးတယောက်ကိုအခုလိုစော်ကားပြောဖို့အတွက်ရှင်တွေ့ခွင့်တောင်းတဲ့အံ့ဩလောက်ပါရဲ့ရှင်ဒီမှာဒီမှာရှင်ရှင်ကိုကိုမရှက်ဘူးလားရှင်အဲ့ဒီလောက်တောင်စိတ်နှလုံးသားဆိုးရွားလိမ့်မယ်လို့ကျမဘယ်တုန်းကမှမထင်ခဲ့ဘူးခါသေးစူးရှတဲ့အတန်နဲ့ပြောလိုက်တယ်မင်းမားနေပြီမိကလေးတလိုက်တင်းကရှင်းပြဖို့စကားဆလိုက်တယ်ကောင်းပြီရှင် KNRtainment Channel လေးကိုအပေးနားဆင်နေကြတဲ့ပရိသတ်များရှင်ဒိုင်းစာအုပ်ကောင်းတွေကိုထုတ်လွှင့်တင်ဆက်ပေးနေတဲ့ KNRtainment Channel လေးကနေဒီနေ့မှပရိသတ်တွေနားဆင်ကြရတာတော့ဇာရဲဆရာရဲမအောင်ရဲ့တိုင်းကဘာနဲ့တိုင်းမရလို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါရဲ့ရှင်။ကျမတို့ရဲ့ KNRtainment Channel လေးကိုအချိန်ပေးပြီးတော့အားပေးနားဆင်နေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအတူပဲတင်ရှိပါရဲ့ရှင်။ကျမတို့ရဲ့ Channel လေးကိုလည်း Subscribe လေးလုပ်ပြီးတော့အားပေးကြဖို့မမေ့ပါနဲ့နော်။အားလုံးကိုကျေးဇူးအတူပဲတင်ရှိပါရဲ့ရှင်။